မြန်မာအချက်လွှတ်တော်မှလူဝင်မှုကြီးကြပ်ရေးအဆိုပြုချက်တွေကိုစပြီးတော့ဆွေးနွေးနေပြီဖြစ်ပါတယ်။ထို့အပြင်လည်းအမေရိကန်ပြည်အောင်စုကိုကလေးဘွားကလေးကတရားမဝင်ရောက်ရှိလာတဲ့လူငယ်ရွှေပြောင်းနေထိုင်သူ 1.8 သန်းတို့အတွက်အဖြေတစ်ခုထွက်လာရေးနှိမ့်ဆက်လာတဲ့အနေအထားတော့မရှိသေးပါဘူး။ VOA ရဲ့လွှတ်တော်ဆိုင်ရာသတင်းတောက် Catherine Gibson ကလွှတ်တော်အဆောက်အုံ Capital Hill ကနေသတင်းပေးပို့ထားပါတယ်။မဲ့တင်ကြီးထက်ကပြောပြပေးပါလိမ့်မယ်။ Dreamers တွေလို့ခေါ်ကြတဲ့အမေရိကန်ကိုကလေးဘွားမှာတရားမဝင်ရောက်ရှိလာကြတဲ့လူငယ်ရွှေပြောင်းသူတွေအရေးဒီသတင်းဘက်ကအဖြေတစ်ခုရလာဖို့လွှတ်တော်အမတ်တွေကလိုလားနေကြတာပါ။ဒါပေမဲ့ဘလို့စကြမလဲဆိုတဲ့အပေါ်မှာသဘောတူညီမှုမရဖြစ်နေကြပါတယ်။The common sense dictates that we cannot simply treat one. ယစီနေတဲ့လူဝင်မှုကြီးကြပ်ရေးမူဝါဒမှာကိစ္စတစ်ခုတည်းကိုပဲကွက်ပြီးပြင်လိုက်ုံနဲ့မရနိုင်ဘူးဆိုတာကရှင်းပါတယ်။အခြေခံကြတဲ့ပြဿနာတွေကိုဖြေရှင်းကြရမှာဖြစ်ပါတယ်။လူဝင်မှုကြီးကြပ်ရေးဥပဒေရဲ့ရိုးရိုးမှုတွေကိုပြင်ဆင်ရမှာဖြစ်ပါတယ်။ဒါကအစီအစဉ်ကိုပြင်ဆင်ဖို့အတွက်အပြန်အလှန်အပြင်နိုင်ငံရဲ့လူဝင်မှုကြီးကြပ်ရေးအစဉ်အဆက်ပြောင်းလဲရေးအလုပ်လုပ်ခွင့်နဲ့နေဆက်လုံခြုံရေးတို့ပေါင်းစည်းပါဝင်တဲ့ဥပဒေချမ်းတွေကတော့အထက်လွှတ်တော်မှာတစ်ချိန်မှာဆွေးနွေးရမယ်ကိစ္စလို့ဒီမိုကရက်တီကပြောကြပါတယ်။ This week we're not here to debate comprehensive immigration reform. ဒီတွင်မှာတော့လူဝင်မှုကြီးကြပ်ရေးအလုံးစုံပြုပြင်ပြောင်းလဲမှုကိုဆွေးနွေးဖို့မဟုတ်ပါဘူး။ American ဥပဒေအရရှိနေပြီးသားပြည်ဝင်ခွင့် visa အမျိုးအစားတွေကိုဆွေးနွေးဖို့လည်းမဟုတ်ပါဘူး။မြို့တော်ဝင်တွေသူတို့မြို့တွေကိုဘယ်လိုစီမံနေလဲ၊ရဲတွေဘယ်လိုလုပ်နေလဲဆိုတာကိုဆွေးနွေးဖို့လည်းမဟုတ်ပါဘူး။ကျွန်တော်တို့အနေနဲ့ Dreamers တွေကိုကာကွယ်ဖို့ဖြစ်ပါတယ်။ဒါကအစီအစဉ်ကိုသမ္မတဒေါ်နယ်ထရမ့်ကပြီးခဲ့တဲ့စက်တင်ဘာလကအဆုံးသတ်လိုက်တာကြောင့်ဖြစ်လာတဲ့ပြဿနာကိုဖြေရှင်းဖို့ဖြစ်ပါတယ်။ဒါကအစီအစဉ်မှာပါဝင်သူတွေကိုနိုင်ငံသားဖြစ်ခွင့်လမ်းဖွင့်ပေးမယ်ဆိုရင် Republican တွေဘက်ကလည်းနိုင်ငံရဲ့လူဝင်မှုကြီးကြပ်ရေးအစဉ်အဆက်ကိုတခြားနယ်ပယ်တွေနဲ့ချိန်ညှိလိုနေကြတာဖြစ်ပါတယ်။ We've got an immigration system. ဒီနိုင်ငံကိုလာရောက်ကြတဲ့၄ဘုံ၃ဘုံကမိသားစုဆက်နွယ်မှုတစ်ခုရဲ့နဲ့ဝင်ရောက်လာတဲ့လူဝင်မှုကြီးကြပ်ရေးစနစ်မျိုးဖြစ်နေပါတယ်။ကျောင်းရရွေးချယ်သလိုဖြစ်နေပြီးဒါကနိုင်ငံတစ်ခုအနေနဲ့စီးပွားရေးလိုအပ်ချက်စီးပွားရေးဖွံ့ဖြိုးတိုးတက်ရေးစီးပွားရေးလုံခြုံရေးတို့နဲ့လည်းဘာမှသက်ဆိုင်မှုမရှိပါဘူးတစ်ဖက်ဖက်ကနိုင်ငံရေးအောင်ပွဲအဖြစ်အမျက်ထွက်သွားမဲ့အရေးကိုလည်းနှစ်ဖက်စလုံးတို့ကမလိုလားချပါဘူး We will not stand by in a Premier လူဝင်မှုကြီးကြပ်ရေးအစီအစဉ်ကြီးတစ်ခုလုံးမှာ Dreamer တွေကိုတရားခံအဖြစ်အသုံးပြုတာမျိုးခွင့်ပြုမှာမဟုတ်ပါဘူးအလဲအလတ်သဘောထားရှိသူတွေကတော့ရှေ့ဆက်နိုင်မဲ့တစ်ခုတည်းသောနည်းလမ်းအနေနဲ့နေဆက်လုံချုပ်ရေးနဲ့အပြန်အလှန် Dreamer စေကိုကာကွယ်ပေးရေးပါတီကြီးနှစ်ရပ်တို့ရဲ့ဥပဒေချမ်းကိုညှိနှိုင်းနေကြပါတယ်။ The big question then would be if it got 60 votes. အထက်လွှတ်တော်မှာထောက်ခံမဲ60ရခဲ့မယ်ဆိုရင်တော့အောက်လွှတ်တော်ကိုရောက်သွားတဲ့အချိန်မှာအလားအလာဘယ်လိုရှိလာမလဲဆိုတာကပြဿနာပါ။အောက်လွှတ်တော်ကအများစုဘက်ကဒီဥပဒေချမ်းကိုထောက်ခံနိုင်တဲ့အခြေအနေကသိပ်ပြီးကောင်းတယ်လို့ထင်ပါတယ်။ဒါပေမဲ့တကယ်တကယ်တမ်းအောက်လွှတ်တော်အများစုလွှတ်တော်အမတ်တွေကဒါကိုထောက်ခံပါမလားဆိုတာပဲဖြစ်ပါတယ်။ကြာသပတေးနေ့မှာလွှတ်တော်ချင်းပါပြီးသတင်းတပတ်နှားရက်ဖြစ်တာကြောင့်ဥပဒေချမ်းတွေဆွေးနွေးညှင်းခုံဖို့ကတော့အချိန်မလောက်မငါဖြစ်နေပါတယ်ရှင်။